ယူကရိန်းသမ္မတဇယ်လန်စကီကခီယက်မြို့သမ္မတအိမ်တော်ဝန်ကြီးကနေဆယ်ဖီဗီဒီယိုရိုက်ပြီးယူကရိန်းနိုင်ငံသားတွေကိုသူဘယ်မှမထွက်ခွာဘဲဆက်လက်တိုက်ပွဲဝင်နေမယ်လို့ပြောပါရယ်ရှင်ဒိုဗရဂရန်ကိုဥကရိန်းစီယူကရိန်းနိုင်ငံသားများကျွန်တော်ကစစ်တပ်ကိုလက်နက်ချခိုင်းပြီးစွန့်ခွာနေပြီဆိုတဲ့သတင်းမှားတွေအများကြီးဖြန့်နေပါတယ်တေချာနားထောင်ကြပါကျွန်တော်ဒီမှာပဲကျွန်တော်တို့ဘယ်တော့မှလက်နက်မချဘူးကျွန်တော်တို့နိုင်ငံကိုအဆုံးထိကာကွယ်သွားမယ်ကျွန်တော်တို့နိုင်ငံကျွန်တော်တို့နေကျွန်တော်တို့ကလေးတွေနဲ့ကျွန်တော်တို့လက်နက်ကကျွန်တော်တို့ရဲ့တစ္ဆာတရားပါအဆုံးထိနိုင်ငံကိုကာကွယ်သွားမယ်ကျွန်တော်ခမည်းတော်ကိုပြောချင်တာဒါပါပဲဂုံတိတ်ခါရှိသောယူကရိန်းလိုစနေနေ့ကပြောခဲ့ပါတယ်ဝါရှိပ်စင်ဝါရှိစင်Я те ще хотів вам сказати. Слава Україні. Сенені особай ма Київ мю лу не асаун тку го rocket launcher тку чи мен гэ дэ відео го Ukraine ае бо кэсэй ай апэ га твэн бэ ба дэ. Асау ие атвэн нэ апэ ма та дэ CCTV га нэ мэт дэн тин та ра ба. Ае бо кэсэй ай апэ ма саун ёэ нэ ду ту га ту ни чай нэ асау тэт кан ба лу бё би ту ми та зу лу мяо кэ бэ мэ кле тяо ёэ чэ рао дэн я я гэ дэ лу бё ба дэ.အရေးပေါ်ကိစ္စရေးအဖွဲ့ပြောရေးဆိုခွင့်ရှိသူကလည်းအဆောက်အဦက23ထက်မြင့်ပြီးလူများပြားဒဏ်ရာခဲ့တယ်လို့ပြောပါတယ်။စနေနေ့က KF မြို့အထက်မြင့်အဆောက်အဦ40လောက်လောင်ချာတွေထိမှန်ခဲ့တာပါ။12 ငယ်မီလန်မြို့ဒူအာမိုရင်ရင်ပြင်မှာစနေနေ့ကလူထောင်ပေါင်းချီစုဝေးခဲ့ပြီးရုရှားကျူကျော်အဖြတ်သမားတွေကိုကန့်ကွက်ဆန့်ကျင်စစ်ဆင်ကြီးဆန္ဒပြမှုပြုလုပ်ခဲ့ပါတယ်။အဝါရောင်နဲ့အပြာရောင်ယူကရိန်းအလံတွေနဲ့အတူတတ်တန့်ရောင်စုံငင်းငယ်ကြီးအလံတွေရင်ပြင်လမ်းတွေပေါ်မှာဖုံးလွှမ်းသွားခဲ့ပြီးဆန္ဒပြသူတွေကကျူကျော်ရေးသမားပူတင်အလိုမရှိယူကရိန်းစစ်ပွဲချက်ချင်းရဲ့ကြေကြော်တန်တွေတိုင်ခဲ့တာပါ။အီတလီဝန်ကြီးချုပ်ကဥရောပသမဂ္ဂနဲ့ပူးပေါင်းပြီးရုရှားကိုစီးပွားရေးပိတ်ဆို့အရေးယူသွားမယ်လို့ကြေညာပါတယ်။နိုင်ငံတကာငွေကြေးပေးချေမှုစနစ် SWIFT ကနေရုရှားကိုရပ်ပိုင်းအတွင်ထုတ်ပြစ်မယ်လို့အီတလီနဲ့ဗြိတိန်တို့ကကြေညာလိုက်ပါတယ်။စနေနေ့မှာရုရှားကျူကျော်တပ်ဖွဲ့တွေကယူကရိန်းမြို့ကြီးတွေကိုအမြောက်တွေခရစ်စတုန်းကြီးတွေနဲ့တတိယနေ့စစ်ဆင်ခဲ့ပါတယ်။ရုရှားတပ်တွေကသမရအိမ်တော်နဲ့ကီလိုမီတာ30လောက်သွားကွာဝေးတော့ပေမဲ့သမရဇယ်လန်စကီကယူကရိန်းနိုင်ငံသားတွေလက်တွဲမဖြုတ်ကြဘူးတိုက်တွန်းပါတယ်။လူသုံးသန်းနေထိုင်တဲ့ KF မြို့မှာရုရှားလိုလာတဲ့အဖြတ်သမားအုပ်စုတွေခြေပုံးခုန်နေတယ်လို့မြို့တော်ဝင်ကသတိပေးထားပါတယ်။လေကြောင်းတိုက်ခိုက်မှုတွေရှိလာချိန်မှာမက်ထရိုဘူရာယုံယူတဲ့ခိုလုံကြဖို့ပြောထားတာပါ။ပိုလန်ဘက်ကတော့ဒုက္ခတဲ့တသိန်းကျော်ဖျက်ကူးသွားပါပြီ။တတိယနေ့ကြည့်လူ200နီးပါးသေဆုံးခဲ့ပြီး 2,000 ကျော်အပြင်းထန်ဒဏ်ရာရထားပါတယ်။ရုရှားစစ်သား 1,000 ကျော်ကိုပစ်တပ်နိုင်ခဲ့တယ်လို့ယူကရိန်းဆိုရကကြေညာပါတယ်။ပူတင်ကယူကရိန်းထဲမှာရှိတဲ့ရုရှားစကားပြောဒေသနှစ်ခုကိုယူကရိန်းဆိုရကလူမျိုးသုံးသက်ပြတ်မှုလုပ်နေတာကြောင့်ယူကရိန်းနာစီခေါင်းဆောင်ပိုင်းကိုစစ်စင်ဖြုတ်ချနေရတာလို့သူ့နိုင်ငံ TV ကနေဝါဒပြန်ပါတယ်။ရုရှားကျူကျော်မှုကိုကျွမ်းလန်နေရတဲ့ယူကရိန်းနိုင်ငံကိုဒေါ်လာတန်း350တန်ဖိုးရှိတဲ့ American စစ်လက်နက်မျိုးစုံထုတ်ပေးဖို့ American သမ္မတဂျိုးဘိုင်ဒန်က American အစိုးရဌာနကိုညွှန်ကြားထားပါတယ်။ယူကရိန်းကိုကာဝယ်ဖို့ American နိုင်ငံသားရေးကူညီထောက်ပံ့မှုအစီအစဉ်ကနေဒေါ်လာတန်း350တန်ကျေးရှိတဲ့လက်နက်တွေကိုနိုင်ငံသားရေးဝန်ကြီး Anthony Blinken ကလက်မှတ်ထိုးပေးထားတာပါ။အခုနဲ့ဆို American ကယူကရိန်းကိုတတရအကြိမ်မြောက်လက်နက်ထောက်ပံ့မှုပါမနေ့ကဒေါ်လာ1ဘီလီယံကျော်ကိုကူညီခဲ့ပါတယ်။ယူကရိန်းဆိုရကဂျက်ဗလင်တင့်ကားဖြတ်လက်နက်တွေနဲ့လေယာဉ်တွေပစ်ချဖို့အတွက်မစ်ဆိုင်းတုံးကြီးတွေတောင်းထားတာပါ။နယ်သာလန်ကလေကြောင်းပစ် rocket တွေပို့ပေးပြီးဘယ်လ်ဂျီယံကတနက်အလက်2000နဲ့လောင်စာဆီတန်3800ပို့ပေးပါတယ်။